အဲ့လက်တလောကကျွန်တော်အခုရှစ်ဆက်ကညင်ဆိုတော့ရုံရင်းကရုပ်ရှင်ကကျွန်တော်ရိုက်ကူပြီးရတိတ်မကြသေးပါဘူးတနေ့ရမှာဒီကရက်ကမှကျွန်တော်ရိုက်ကူပြီးသွားတယ်အဲ့ကျွန်တော်အခုလက်ရှိကကျွန်တော်ကိုမရှယ်ဘက်တွေရိုက်ဖြစ်နေတယ်နောက်ပြီးအခုလာမယ့်ဂျီယောဒူဇလန်တွေပေါ့နော်လိုအပ်တဲ့ပို့စကိုတည်းရှင်ကလိုအပ်တဲ့ဟာတွေကျွန်တော်အခုလက်ရှိဒီလာတဲ့မှာကျွန်တော်လုပ်ဖြစ်နေပါတယ် ဒါဒီရှစ်ဆက်ကညင်ဇလန်ရုံကပေါ့နော်ရုံကတကယ်ကိုပြည့်ရမှန်တစ်ခုကိုကျွန်တော်အခြေခံပြီးတော့ကျွန်တော်ရိုက်ကူးတာဖြစ်တဲ့အတွက်ကြောင့်မို့ကိုယ့်အတွက်တာဝန်ရမ်းကြည့်တယ်ကျွန်တော်တကယ်ကိုတမိုင်းမှာလူတွေမတိပဲနဲ့ပျောက်ကွယ်သွားရဲဆိုပြီးရှိတယ်ကျွန်တော်နိုင်ငံရေးလုပ်ပြီးတော့ပေါ့နော်တကယ်ကိုဟိုချီးကျူးဖို့ကောင်းတဲ့သူတွေရှိတယ်အဲ့လိုလူတွေရဲ့ဇက်ကောင်တွေကို
အတွက်ကြောင့်မလို့ကျွန်တော်တို့အနေနဲ့အနည်းစားဆုံးဖြစ်အောင်အကောင်းဆုံးဖြစ်အောင်ကြိုးစားရတယ်အဲ့အတွက်ဟိုကိုယ့်တက်တကယ်ဟို challenge တစ်ခုဖြစ်တဲ့ဇက်ကောင်တစ်ခုပေါ့နော်အဲ့အတွက်ဟိုဒီဇလန်ဒီယုံကြီးကားထွက်ရင်လည်းပရိသတ်တွေအနေနဲ့တကယ်ဟိုရတတစ်ခုပေါ့နော်ကျွန်တော်ခံစားရမယ်ကျွန်တော်ထင်တယ်ဒီတည်းမှဆိုလဲတကယ်ဟိုတကယ်ဖြစ်ရမှန်တစ်ခုကိုအခြေခံတာဖြစ်တဲ့အတွက်ကြောင့်မလို့အရန်ဟိုပရိသတ်တွေစိတ်ဝင်စားမဲ့ယုံကြီးကားတကားဖြစ်မယ်လို့ကျွန်တော်ထင်ပါတယ်ဥသူရာအရန်တကယ်ဟိုကျွန်တော်လေးစားရပေါ့နော်သူကဟိုလူတိုင်းပေါ်မှာတကယ်နူးတွေ့တယ် respect အရန်ရှိတယ်အလုံးလုံးကအရန်အဆင်ပြေတယ်ဟိုတကယ်ဟိုကျွန်တော်တို့ဟိုကျွန်တော်တကယ်ဟိုလေးစားရတဲ့ပုံကူတွေတဲ့တူဦးပေါ့နော်အဲသူကိုယ်တိုင်ကဖြတ်တန်းခဲ့တဲ့ဘဝဖြတ်တန်းမှုတွေကကျွန်တော်အပြစ်မှာကြည့်လိုက်ရင်ဟိုအဲ့လိုတော့မတင်ရအောင်တကယ်ပျော်ပျော်နေတတ်ပြီးတော့တကယ်ဟိုဟိုအလုံးပေါ်မှာအရန်အားထည့်ပြီးတော့အရန်စီစဉ်ထားတဲ့ပုံကူတယောက်ပေါ့နော်ဆိုတော့တကယ်ဟိုကျွန်တော်တို့အဟိုကျွန်တော်တွေးခွင့်ရတဲ့အချိန်မှာတကယ်ဟိုကျွန်တော်တို့အဖိုးတန်တဲ့တမိုးရှိရဲ့ဒူလာတယောက်အများကြီးပြောဖြစ်ပါတယ်အဓိကဒီရုပ်ရှင်ကရိုက်တဲ့ချိန်မှာဒီကျွန်တော်ရိုက်ကူးတဲ့ဇက်ကောင်တွေကိုရိုင်းဝအပြင်မှာတကယ်ရှိတယ်သူတို့ကိုရိုင်းကျွန်တော်တို့ရိုက်ကွင်းပေါ်လာပြီးတော့ကျွန်တော်စကားပြောကြတယ်ကျွန်တော်တို့သူတို့ကြုံတွေ့ခဲ့ရတယ်ကျွန်တော်တချို့ဆိုရင်ကျွန်တော်ထောင်ထဲမှာထောင်တော့ကြဒါပေမဲ့တရားတော့အဆောင်တွေမတူနေရာတွေမတူတဲ့အတွက်ကြောင့်မလို့ဟိုတရားတော့ဘာကြီးဖြစ်လဲဆိုတော့သူတို့မသိရဘူးမသိကြတော့တရားချင်းကြီးရဲ့သူတို့ရဲ့ခံစားခဲ့ရတယ်ကျွန်တော်တို့ပြောကြတယ်နောက်ပြီးတော့သူတို့ယင်ပွင့်ကြတယ်ပေါ့နော်သူတို့ဘယ်လိုခံခဲ့ရတယ်ဘယ်လိုသူတို့ဟိုဟိုအရန်ကိုခံစားခဲ့ရတယ်ပေါ့နော်အဲအဲ့အရာကိုကျွန်တော်တို့အသေးစိတ်ကျွန်တော်တို့ပြောပြတယ်အဲ့အတွက်ကျွန်တော်တို့အနေနဲ့ဘူးဆူတာတွေရတယ်တကယ်ကိုလေးစားရပါတယ် FA ကတော်တော်ကြာပြီပါကျွန်တော်ဟိုတေချာတော့မှတ်ထားမှရှိပါတော့ကျွန်တော်စိတ်2နှစ်လောက်တော့2နှစ်ဒါမှမဟုတ်1နှစ်အဲ့လောက်တော့ရှိမယ်တင်တယ်ဟုတ်ဟုတ်ပါဘူးအဓိကအလုတ်ရှုပ်နေရပါအလုတ်ရှုပ်နေရနောက်ပြီးတော့ fan တွေကိုချစ်လို့မဝသေးဘူးအဓိကသူတို့ရဲ့သူတို့ပေးတဲ့သူတို့ရဲ့ချစ်တင်နေကျွန်တော်ဘဝတော်တော်ပြည့်စုံနေတယ်အဲ့အတွက်ဟို1500ဆိုတဲ့နေရာမှာကျွန်တော်အကန့်လေးတကန့်ကသူတို့ပေးရဲ့ချစ်တင်နေကျွန်တော်ပြည့်နေတဲ့အတွက်ကြောင့်ကျွန်တော်ထားဖို့နေရာမှာဟုတ်သူတို့ FA ပြည့်လို့ကျွန်တော် FA ပြည့်မတွေ့သေးတော့ကျွန်တော်တို့ဟိုအလုံးလုံးတယ်ဒါပေမဲ့ကောင်မလေးချောရဲသူကကျွန်တော်ပတ်ဝန်းကျင်မှာအများကြီးပဲပေါ့နော်အာဒီကောင်မလေးကြိုက်တယ်သဘောကျတယ်ဒါပေမဲ့ဟိုကို့ကိုပြောသလိုပဲကို့အလုံးဆိုတဲ့ຢာတကွာကို့ကောင်းထဲမှာအများတန်းဟိုအချိန်ကျတော့မမြောက်နေရယူထားတဲ့အတွက်ကြောင့်မလို့ဒီပေါ်မှာကို့အနေနဲ့ဟိုတွန်းအားတစ်ခုမဖြစ်သေးဘူးပေါ့နော်နောက်ပြီးတော့ကျွန်တော်မတားသေးဘူးဆိုတော့ကဟိုကျွန်တော်အရင်တော့ပြောခဲ့သလိုပဲကျွန်တော်ထားမဲ့ကောင်မလေးဘက်မှာကျွန်တော်တာဝန်ကျေခြင်းနဲ့သူ့အကောင်းဆုံးချစ်ခြင်းနဲ့အကောင်းဆုံးနေပဲပေးခြင်းနဲ့အဲ့ဒီအချိန်အတိုင်းအတာတစ်ခုအဲ့လိုပေးနိုင်တဲ့အချိန်ကျရင်တော့ကျွန်တော် relationship တစ်ခုကိုကျွန်တော်အကောင်းဆုံးနဲ့ခိုင်ခိုင်မာမာတည်ဆောက်သွားမှာဟုတ်ပါတယ်အလုပ်ကကျွန်တော်အများကြီးပဲပေါ့နော်ကျွန်တော်ကူလာမဲ့နောက်လာဆိုရင်လေကျွန်တော်ဒီအလုပ်နဲ့ပတ်သက်ပြီးတော့ကျွန်တော် overseas သွားဖို့ရှိတယ်အများကြီးပေါ့နော်အဒီအချိန်မှာကျွန်တော်ကစူးစမ်းခွင့်ရနေတဲ့အချိန်မှာကျွန်တော်စူးစမ်းဖို့ကကျွန်တော်တာဝန်ပါအဲ့လိုစူးစမ်းခွင့်ရနေမှာမစူးစမ်းဘဲနဲ့ဟိုတခြားလုပ်တွေကျွန်တော်သွားလုပ်လိုက်ရင်ကျွန်တော်ဒီအခွင့်အရေးကျွန်တော်အများကြီးဆုံးရှုံးသွားလိမ့်မယ်ပေါ့နော်ဆိုတော့ဟိုကျွန်တော်စူးစမ်းခွင့်ပေးတဲ့အချိန်မှာကျွန်တော်အလုပ်တစ်ခုကိုပဲကျွန်တော် design မလုပ်ချင်တယ်အဲ့လိုပဲကျွန်တော်ဒီ relationship တစ်ခုဟိုတိဆောက်ဖို့အချိန်တန်ပြီဆိုရင်အဲ့တစ်ခုကိုပဲကျွန်တော်အဲ့ပုံမှာပဲတာဝန်ကြီးကြီးနဲ့ကျွန်တော်ဒီလိုအလုပ်ကိုတာဝန်ကြီးလုပ်တယ်ပဲကျွန်တော်တာဝန်ကြီးကြီးနဲ့ကျွန်တော်လုပ်ချင်တယ်